ပုံမှန်ငါးရငါးကကြီးနဲ့ဖန်စီခံထားရတဲ့တရုတ်ဆောင်ရဲတိုက်ဟာရုံထုတ်စဉ်တရားခွင်အတွင်လက်ကြမီမျောသွားတဲ့အတွက်စေယုံကိုပို့ဆောင်ခဲ့ရတယ်လို့သူ့ရဲ့အမှုကိုလိုက်ပါဆောင်ရွက်ပေးနေတဲ့တရားလွှတ်တော်ရှေ့နေဦးခင်မောင်မြင့်ကပြောပါရယ်ဒီဇင်ဘာလ15ရက်နေ့ကရုံထုတ်ချိန်မှာအခုလိုလက်ကြမီမျောသွားတာဖြစ်ပြီးအင်းစိန်စေယုံကိုပို့ဆောင်ခဲ့ရတယ်လို့သိရပါရယ်ကိုရဲတိုက်ကရုံထွက်နေရင်းနဲ့တရားခွင်အတွင်မှာပဲအဖျားကြည့်ပြီးမေးလဲသွားတာအင်းစိန်စေယုံကိုအရေးပေါ်တင်လိုက်ရတယ်နှစ်နာရီလောက်သတိမီသွားတယ်တရားခွင်ထဲမှာပဲသတိမီသွားတာဆရာဝန်ကြီးဒေါက်တာမော်မော်ဦးပါလာလို့သူ့ကိုချက်ချင်းကုသပေးလိုက်တာပြီးတော့လုံချုံရည်ရည်နဲ့အင်းစိန်စေယုံကိုပို့လိုက်ရတယ်အခုတော့သတိပြန်ရသွားပြီလို့တရားလွှတ်တော်ရှေ့နေဦးခင်မောင်မြင့်ကပြောပါတယ်တရုတ်ဆောင်ရဲတပ်ကိုမြောက်ကလာပါစေယုံကြီးမှာစစ်စစ်ချက်တွေပြပို့ထားပြီးအင်းစိန်စေယုံမှာထားရှိမယ်ဒါမှမဟုတ်ထောင်စေယုံမှာထားရှိမယ်ဆိုတာကိုတော့မသိရသေးဘူးလို့တရားလွှတ်တော်ရှေ့နေဦးခင်မောင်မြင့်ကဆက်လက်ပြောကြပါတယ်အခုလက်ရှိအခြေအနေကတော့စကားလဲပြောနိုင်ပါပြီအစားတောက်တွေလည်းစားနိုင်ပါပြီလို့ဦးခင်မောင်မြင့်ကပြောပါတယ်တရုတ်ဆောင်ရဲတပ်ကိုဒီဇင်ဘာလ15ရက်နေ့ကလာတာမြို့နယ်တရားရုံးမှာရုံးထုတ်ခဲ့တဲ့အမှုဟာနိုင်ငံတော်ကြီးညိုပြည့်စုံမှုရဇဇကြီးပုံမှန်905ကကြီးနဲ့တရားဆွဲဆိုထားတဲ့အမှုကိုရုံးထုတ်ခဲ့ခြင်းဖြစ်ပြီးတရုတ်ဆောင်ရဲတပ်ဟာမြို့ရဲစေဝါနဲ့စိတ်ကိုပြောင်းလဲစေတဲ့သောစေဝါများဆိုင်ရဲ့ဥပဒေပုံမှန်16ကငယ်နဲ့လည်းဘရင်တော်ရဲစခန်းမှာအမှုဖွင့်ခံထားရပါတယ်။အဲဒီမြို့ရဲစေဝါအမှုကိုဒီဇင်ဘာလ23ရက်နေ့မှာရုံးချင်းချိန်ဆထားတယ်လို့သိရပါတယ်။အင်းစိန်ရင်ကျင်းတော်မှာနိုင်ငံတော်ကြီးညိုပြည့်စုံမှုရဇဇကြီးပုံမှန်905ကကြီးနဲ့ဖန်စီခံထားရတဲ့ထင်ရှားတဲ့ရွှရှင်တရုတ်ဆောင်အစိုးရအစရှိသူတွေလည်းရှိနေပါတယ်။တေးဆောင်လူမင်းတေးဆောင်ပြည်တီဦးနဲ့ဇနီးအိန္ဒရာကျော်စင်ပိုင်နဂွန်အစိုးရပူပူရုမှလည်းလက်ရှိချိန်ထိဖမ်းဆီးခံထားရပြီးတရားရင်ဆိုင်နေရဆဲဖြစ်တယ်လို့သိရပါဗျ။